lu mshwe be ne aku long lo ya la long lo me ya ba bu no chana si ma chana ko min pwe de so long ji la ma khan no chana ko min pwe de so long ji la ma khan ma u tarwi lat ba ya four lat ba ไปเลยป่ะไปเลยป่ะหลูรอจีဟုတ်တယ်หลูรอจีပြင်းနေအာစတိလက်စစ်ပါလက်စစ်ပါအမေလည်းအပေးနေပါလေလက်စစ်ပါဗျစာပစ်ချိန်မှာစစ်လက်ပါလောင်းလို့ရလားဆိုတော့ကျွန်တော်စမလောင်းလို့မရဘူးနော်အဲ့လိုကျွန်တော်ကုံမင်းပွဲတိုင်းကိုကျွန်တော်လောင်းကြီးလက်မခံပါဘူး1စပါဟုတ်တယ်ကိုမင်းအမှတ်တွေကတော့ဖြစ်နေတယ်ဗျ1စပါဗျစာပစ်ချိန်မှာ6 1မှာเซเว่น1มาเซเว่น1มาอำมาก็เปียกไปนะเซเว่น1มาอำมาก็တော့6မလောက်ပါသွားပြီဗျာเนาะเซเว่นมาดูเซเว่นมาดูเซเว่นไหนอ่ะจ้าวะที่เซเว่นมาไลน์มั้ยวะไลน์ขึ้นอยู่ไอ้ไลน์อ่ะต้องเปลี่ยนวะต้องไม่จ่ายแล้วไลน์โค้ช7มาไม่รู้ไลน์7มาครับseven over อัตเตวะเลยอ่ะเตวะไม่เจออ่ะอัตเตวะเนาะเอ้ยเฉยมาป่ะไอ้7มาโกเมียก็ไม่ทันมั่นไหนอ๋อซาเป้เนี่ยอำ่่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 
ไอ้ออกมาตัวไอ้ออกมาเปิ้ลแล้วเสร็จแล้วตัวได้ไปแล้วสาบิดเฉยมอดีแล้วก็เลยใส่มาตัวอยู่เนาะแจ่มมาไปดินี่ก็เลยอย่าจะจี้มันจะซื้อเยอะเนาะไหนไอ้บาเนี่ยสาบิด นอตโล่ไม่ทำไมยาวไว้เนาะกูไม่เอาเนาะนายไอ้บ่าเฮ้ยนายมาเฮ้ยนายมาสาบิดเชยมาเปล่า
ုမင်းနဲ့ခက်ချင်းလာခဲ့ပါချွတ်ချင်းလုံးခွင့်မှာကိုမင်းတနေကုန်ရှိမယ်နော်ဝမ်းမှာရုပ်ကြောတိပါငါဘောစီပဲဒီချိန်မှာငါဆရာအတွက်တန်းချသွားလို့ပါဗျာနော် sorry ပါဖုန်းကဒီနေ့အခက်ခဲလေးဖြစ်နေကျွန်တော်ဖုန်းအဲ့အလဲဘက်မှာစားပစ်ချိန်မှာဗျာ11 8ပါဗျာ8ပါရဲဘော်ကြီးခွင်ပါဝါကောင်းတယ်ဟုတ်တယ်ရဲဘော်ကြီးခွင်ပါဝါနဲ့ခွန်မတ်10မတ်လောက်ယူပလိုက်တာဟုတ်တယ်ဗျာ၄ရက်တော့ဆက်ဖို့နေမွေးပါလေ3မိနစ်ခဏလာမှလာချလိုကြီးဝိုင်းဝိုင်းချလိုချလိုဟုတ်ကဲ့ပါလမ်းကျပါရယ်เนาะအားလုံးပဲကောင်းပါမှာလေတော့ကပ်ပြီးနေတယ်။ဟုတ်။ 11 8ပါဗျ။နီးစက်တဲ့သူ့ပြင်းနေသူ့တပည့်ကိုပြသူ့တော့တစ်ခါရင်ပြေးတာ။အပေးပါဦးဒါ။ရင်တမမနဲ့စောင့်ညော်နေတာ။7 1ဖြစ်သွားတယ်။ဖြစ်ပါဦးဒါရရေဖုံးရမလို့ငါဆရာရဲ့အခြေရှင်းမှာပြည်ပြီလား။ဝေး။ဝေးပါလေ။ဟုတ်တယ်အဲ့ဒါမဲလုံးမှတောင်းပေးတာ။ကျွန်တော်ကြရမယ်ပွဲကြကျွန်တော်ကြမရှိတော့နော်ဒုက္ခရမယ်ပွဲကြဖြစ်တယ်။မကြည့်ရတော့ကြည့်ရ။9 11ပါဗျ။ဟုတ်ပါတယ်။အဲ့ဒါကိုကြည့်ရင်ပြသေးတယ်နော်။ဟုတ်တယ်ကိုသူရင်စော်ပဲပြည်လိုက်တော့ကောနော်မိတက်တယ်လို့။ Let one more. Let one more.ကိုမင်းတော့ခါညက်သွားပြီနော်လောက်ဝမ်းဖြစ်သွားပြီလူမောဟုတ်တယ်လိုက်တင်းပါဖြစ်နေဟုတ်ကဲ့ပါသူကြလေးပါရောင်းမပြန်သေးပါဘူးကင်မရာကကင်မရာကင်မရာလက်နဲ့ပုတ်ကုန်စောင်းကြည့်လိုက်ပါနော်လောင်းမောမောင်နီဒီနေ့ကနေလဲတိတ်မထွက်လို့နော်ကြည့်မယ်ပြက်စီးသေးတယ်ဟုတ်တယ်တက်မုံပြောတာမှန်တယ်ကိုမင်းသားလေအသေးလေးပြင်တော့လိုက်ရရှင်းလေးလို့အားပေးလို့ရတယ်ဒိုင်းမကောင်းလို့ပါနော်ကျွန်တော်ဘန်းလေးမှနေဦးမှာကြောက်အောင်ကျန်လဲမဖြစ်ဘူးအင်္ဂလန်နဲ့အားပေးနေပါတယ်ဟင်းကိုဟုတ်ကဲ့ပါဗျခါမြက်သွားတာပါနော်ကျဲအမခန့်နေရလဲဗျရွှေချင်းလုံးကွင်းမှာဗျာနော်ဦးငယ်ရွှေချင်းလုံးကွင်းမှာလာလို့ရတယ်ကစားသမားတွေလည်းရှိတယ်မန်းကြီးကစားသမားတွေရောနော်ဒီမှာရန်ကုန်ကကစားသမားဆိုတော့ကျွန်တော်ရဲ့ကိုမင်းရဲ့ရှိပါတယ်အာကာတို့အဲကျွန်တော်တို့ကတော့ဒီနေပပပဲအပျော်ကြီးပဲလာတယ်ဟုတ်ငါတုံးလို့ဘုဒ္ဓဝန်းဟုတ်ကူကရက်တက်မှာကူကနဲ့လိုင်းကြံရပြီလက်ဝမ်းမဆယ်မတ်တမတ်ဟုတ်တယ်ဆယ်မတ်ဆက်တက်မှတ်ပါဗျာနော်ဆယ်မတ်ဆက်တက်ဖန်နေအပေးနေရတယ်ဘာတော်လေးတော့ဒီဘက်ကျင်း11လက်ပါ11 10ပါဗျာပထမလက်ဆယ်ဆိုတာပေါ့ဦးပထမဆယ်မတ်6မှတ်ပေါ့ဦး6.0 6.0 လားအဲအဲ့ဒါကိုလိုက်မှကြည့်တယ်အဲ့ခဏခဏထွက်ပြေး
ရှုံတော့မှာလို့11လက်ပါတက်တယ်ပဲဟေး2လက်ပါစနမစမစနမစမကောင်းလေ13မစမဒီမှာတီဗီဖုန်းတူဝီရောကောင်းပြီဒီထဲမှာလေအော်ကောင်းပြီတွေ့နေစမ13မအေးတူဖုန်းလဲလွင့်နေအဲ့မျိုးလေးဘလူတာလဲလို့မေးတယ်မေးကြအောင်မလို့เนาะဒါတွေရအခုเนาะတနိုင်ငံလုံးကြည့်ပါတယ်ကျွန်တော်လည်းဖြေးကြရတာမလို့ဘလူတာလဲဆိုတာเนาะမျိုးမျိုးကြောင့်မျိုးမျိုးပေးကြရလားကွာငါးဆရာငါ့ကိုရှာပေးနေတာဒီမင်းကအာလူတက်တယ်啊今天我接又不太用了 11 30吧17麦13麦吧别也不一样17麦我们也要13麦吧喏你们呢你们呢16麦吧别喂30 11吗不会高的戏了不会高的戏点没没喏就能睡没没全身都不要就能八角钱七里不要喂吧嘞ဟုတ်ပါတယ်เนาะချစ်စရာလေးပါเนาะချစ်စရာလေးပါအခုပြောတာမှန်ပါတယ်เนาะဒါလည်းမေးသေးတယ်မေးဖို့နဲ့မဟုတ်ပါဘူးเนาะတနိုင်ရောသိတယ်ဒီကောင်းတယ်မကောင်းဘူးဆိုတာလည်းเนาะဟိုအဲ့ဒါလေးမေးတော့ကစားသမားတွေတော့မကောင်းပါဘူးဘွားလို့မေးဖို့မလို့ကျွန်တော်မဖြစ်ပါဘူးเนาะဟိုဟာကိုမင်းကိုခက်ကျင်နေတဲ့မင်းနဲ့နာရီလာခဲ့ပါရှင်းရှင်းလုံးကွင်းနေကြည့်ပါเนาะကိုမင်းခက်ပေးနေပါလားလွှဲသွင်းနေတဲ့ဂျင်ကသားနေဟာလို့ဆိုင်ဝင်ပါမိတယ်တတိတွဲပါ11 11မှာ sorry ပါကိုမေတူအန်မတည့်သေးဘူးကိုရင်ရရပြီဟုတ်ဝဟုတ် 11 မှာရဲဘော်ကြီးဟုတ်တယ်ရဲဘော်ကြီးအပေးပါဗျကိုတော်ရေနော်အားလုံးလိုင်းကြပါလို့ပါဗျာနော်တတိပဲခွာရပြီဗျာWhy? Why? 11 mile. 11 mile. Oh, daddy, my line is a thing. I don't know. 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 I don't know.ဟုတ်တယ်အဲ့လိုတော့မဟုတ်ပါဘူးယူနေတယ်လို့မေးတာမဟုတ်ဘူးသူတို့သိနေတဲ့ဥစ္စာလေးကိုသူတို့သိချင်တာလေးကိုသူတို့မေးတာပါအားလုံးပဲကျေးဇူးအများကြီးတင်ပါတယ်ဗျဖော်လုံးမလားခေါင်းလိုက်လိုက်လုံးမလားကြည့်ဟုတ်တယ်မှာခေါင်းလိုက်လိုက်လုံးမလားဟုတ်ပါဒီလိုလိုက်ကိုညိုဘယ်လိုမျိုးကျွန်တော်တို့မခဏထားအရင်ကလုံးတယ်ဆွဲပေးပြီလို့ကျွန်တော်တို့မခဏထားလိုက်ကျွန်တော်မျိုးကလုံးကျွန်တော်ဆရာကိုကျွန်တော်ပြူးစုမယ်ကျွန်တော်ဆရာကျွန်တော်ပတ်ဆိုင်ချပေးတာဟုတ်ပါဟုတ်ပါဟုတ်ပါဗျာအဲ့ဒါကြောပြလိုက်ပါဦးဟုတ်ပါမနေ့ကရှုံးတာမနေ့ကရှုံးတာမေးတူးရတယ်ကိုဘာခါတော်ဖြစ်သွားလားခါတော်ဖြစ်သွားတော့ဟုတ်ပါတယ်နောက်ဘွဲ့တဲ့နောက်ဘွဲ့တဲ့နားယူမယ်ကိုမင်းကနားယူပြန်ခတ်မှာပါအားလုံးကျေးဇူးများကြီးတင်ပါတယ်အဲသူသွေးဘူးပြန်ချမယ်ဗျာပြန်ချမယ်သွေးဘူးလုံးလေးပြန်ချမယ်ဒါလို့ရရင်တော့ကျေးဇူးတင်ပါဗျာဒီဒီဘက်ကလာတယ်ဝဲရတော့ကိုမင်းတော့နိုင်သွားပြီဗျာနော်ဒီနေ့တယ်ဝဲရတော့အားလုံးကျေးဇူးတင်ပါတယ်ပြန်ပါသေးတယ်သေးတယ်သေးတယ်ဒါပြန်ချင်းလို့ဘယ်နေနေကြီးကယူရမှာလဲညလိုက်ပြန်လိုက်တော့လေไปไหนไปไหนเดี๋ยวไปไหนเดี๋ยวๆๆไอ้นี่ไม่รู้สิไลฟ์สดเดี๋ยวไปเปลี่ยนเปลี่ยนเปลี่ยนแล้วไลฟ์ไลฟ์เปลี่ยนแล้วไม่ได้เลยเหรอไม่ได้เหรอ5,000อยากเข้าดูเดี๋ยวได้ဒီကားပြောင်းနေသေးတော့မှပေးပါရ။ဟုတ်ကဲ့သူကွဲလို့။ဘယ်လို့သူကတော့ပြတ်။
ဒါတော့တဲပွဲမဟုတ်ဘောเนาะဒါဆက်ပွဲဘောเนาะနောက်တစ်ပွဲထက်လွင့်မိတာပါဒါနောက်တစ်ပွဲထက်ကမှာကိုမင်းကခန်းနာနေဒါဒီပွဲကတော့ကိုမင်းကတော့ဘယ်ထိုးတယ်เนาะရဲဘော်ရဲ့၃ချက်ထိမ့်ပါ၄ချက်မဟုတ်တော့၃ချက်ဖြစ်ပါ යි เนาะLet over. One left, baby. Me see that, me can't see. Two left.Let two. Yeah, yeah, set it, bah. So they need to go. Say they not. But now, look. Just say it. Oh, oh, my love. My name is over there. Two, one.Wait. One, two. Gone now, I know. Two, all. Me there.Three, two, bar. Two, three, bar. Yeah, seven, eight, bar. Yeah, boy, seven, bar. How dare you come in? Car, gonna play. The car, die. The car, play. Car, near door. Three, over. Okay, bar. Good night, we. Media.สาบิชัยมา3 all บอลนี่4 3มาตะแมกูมินเนาะไถ่ไปแล้วยาชิวายเปีย4 3บาเอชิชิลงเปเลโอเลยไลค์แอนด์ฟอลโลเลยลงไปแล้วอัพไปแล้วยาบาเลยเปียเนาะ3 4บาสาบิชัยมาเปียโอ้บาเดี๋ยวบอยก็ตัวเองซาไปแล้วเดี๋ยวตะแมทะแมมียาชิวาเลยเปีย5 4ขึ้นไปได้โอเคโอเคไม่ไหวหรอไม่อยู่หรออืมဖို့ပါကိုမင်းခန်းနာနေရယ်เนาะခါမြက်ခတ်ပြီးတယ်ရဲဘော်ကြီးပမာတပွဲရှုံထားရတဲ့အတွက်เนาะပြန်ခတ်ပြီးတာပါတဲပွဲတော့ရှုံသွားတယ်ဗျเนาะဒါတော့ဆက်ပွဲလေးဖြစ်ပါတယ်ဝေးရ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 တယ်အရာတော်ကြည့်တယ်ဝေးတယ်ခါရအောင်ဝေးတယ်ဝေးတယ်7 4ပါအရာတော်ကြည့်
我也。啊？哦，他那里，我这块地我上面楼楼没没啊，就开点砖头，啷个说的？过了南京那边，咱们这边不南，有没有修呢？不是他们修的，主要这边不南边修那个。哪一块呀？也不稍微高没有，本来呢，那楼太薄了，喏。啊，这里被进了来两边的喏，学生楼被吗？这里也被蓝眼线里呢，喏，阿贝罗亚的 follow 瓦里楼被吧，那晚上太阳不热，就那时间呢，喏，学生楼不热的时间，来破瓦呀。来吧，破瓦。这老师要看哪里了？看不哪里了？我的呀，不会搞嘛。好，来吧嘛，啊，努的。好，来吧嘛，别呢，十点半，来吧。快，来吧嘛。哦，过年那会儿，过年压一了，压了压了，天天都看的，好点，路带里边也路起来呢，阿婆呗，妈妈呗。十来百嘛，小点嘛嘞，带里来的，下面的路的，可能别个还没记得过的，阿龙记住名一点嘛嘞，学习龙不一样的了，喏。那我来阿伯家吧，就那路的，他那不会，门里打的，他那不会带你吧嘞，喏，他那两路家比连了么，新疆一说呢，门里学习龙跟的几嘛。台面是嘛嘞？生活为我喏，台对面金妈妈吧，哎不，你家新新店那边喏，你家大文西的过来哦，过门路哦，有没有走路？你家咯，新店那边不？高门嘞，高门，高门嘞，也不一样，来点了喏。那话一来嘛，你充电少 ，OK 吧？别。对，是吧？三那么，超没吧？别，也不一三那么，我们超没去吧？别 ，OK 吧？再别留，来别留的，阿龙接着就嘛来别。大地十八，前面台好干吧？固定单位，接住你阿姨电话来呗，喏。好十八，关十八的。先搞么弄啊话嘞咯，过敏了吗？先吃下来那条路要话嘞个。哎，我一稍微，这搂搂话嘞，过敏没变嘞，有啥没有？关系做的那条路要话一个。十块吗？稍微吃嘛个。看下你阿斌那话嘞，过敏嘞不？都好个吧，可以喏。阿伯吧，就那过年不在的呀，过年太忙你了，是不咯？过年不在的呀，太忙了，没事吧嘞？眼睛的哟，你过路看那路的哟，过年不在的，是吧？是拜吗？有嘞，那干不路大门的嘞，就那么低保呀喏。啊，不在的呀，别的，过节的给啥子嘛？过节路呀嘞。好的，买别多了，过年看哪里呀？你个。那不嘛，刚来来看那哇。十块吗？十万。好的，古队古队说还别叫来不好呢，那说嘛叫来不好。啊，来这里，古家的给啥子嘛？古阿伯罗亚的。来，哦，那个啥子嘛？这样的要辛苦没？是俺们有的就弄皮包边呢。阿刚，明天你来，明个来吧，你喏。关
塞外吗？7 point 嘛，过底下 FC 好点，今朝 FC 嘛咯，今朝诶，多明诶，阳光诶，唯一吧，今朝有没叫诶吧？尾巴那边 ，point 7嘛？叶宝仪，我对你三百六标吧了，叶宝仪了。阿龙，你说哪话？叶宝仪了，给我有兄弟，十块有哪话来着？喏，东家听的。我们白天用了南华那边，阿龙接触面一点嘛嘞，就那路学习龙背后来南阳县里呢，阿背路下来喏。阿龙接触的嘛那边，他带外贸，他设备带外了也外上华那边，那理解听的不嘛？不讲哩，好把嘞喏，谁都没谁家把嘞，把走路来递进路米那片嘛喏，阿龙接触面一点嘛那边。